မိမမီဆိုတဲ့လူတွေအတွက်ဝက်မီတွေကဖုန်းဆက်လုံးဘသူတွေကဘယ်ဖုန်းတွေကိုရွှေ့တင်တယ်လဲအထူးထူးကြည့်ကြရအောင်ပထမဆုံးရွေးပေးထားတာက Remy ရဲ့ Pro Series Remy ရဲ့ Note 12 Pro နဲ့ Note 30 Pro ဒီနှစ်ခုစလုံးကသူစေးဝင်ချင်ပါဆိုရင်ကင်မရာအကောင်းဆုံးလို့ပြောလို့ရမယ်Note 30 Pro ဒါတော့သူရဲ့ SoC ကောသူရဲ့ design ကောကင်မရာရောပို့ပြီးတော့ကောင်းပါမယ်ဈေးလေးတော့နည်းနည်းလေးပိုများပါမယ်ဘတ်စုံကောင်းတာလည်းလိုချင်တယ်ဈေးလေးလည်းတက်တာချင်တယ်ဆိုလို့ရှိရင်တော့ Redmi Note 30နဲ့ Redmi Note 30 4G ရှိရဲဒီထက်မှာ Redmi Note 30ကသူက China version Dimensity 6080နဲ့လာမယ်အိမ်မြင့်တော့လည်းပိုကောင်းပါမယ်ကိုက game ပင်မစော်ဘူး global လည်းလိုချင်တယ်ဆိုရင်တော့ Redmi Note 30 4G ရှိတယ်သူက Snapdragon ကြက်တဲ့သူတွေအတွက်ပို့ပြီးတော့ကြောင်းရွှေ့တင်တယ်ကင်မရာလည်းနည်းနည်းပိုကောင်းပါမယ်အော်ရနာပြီးသွားပြီဆိုတော့ gaming mic ကိုလှည့်ရအောင်gaming အတွက်ဆိုတော့ performance နဲ့ SoC ကိုဦးစားပေးထားတဲ့ Turbo 3နဲ့ Note 3 Turbo ကိုရွှေ့ပေးထားတယ်။ Turbo series ဖြစ်တဲ့အတွက်အားလုံးသိတဲ့အတိုင်းပဲ။အကျန်းဆုံးဆိုတာကိုလို့ချင်ရင်တော့ 8S 10G နဲ့ Turbo 3ကိုယူ၊ဈေးနည်းနဲ့ပို့ပြီးတော့တက်တာတာကိုလို့ချင်ရင်တော့ 7+ 10.2 နဲ့ Note 3 Turbo ကိုယူ။နှစ်ကောင်းစလုံးက price to performance ကောင်းလေ။ gaming အတွက်ပြီးသွားပြီဆိုတော့ big quality ကောင်းပြီးတော့ဈေးသက်သာတဲ့ phone တွေကိုကြည့်ရအောင်။ဒါကတော့တူမလိုလိုနဲ့မတူဘူးဖြစ်နေတဲ့ Redmi 30နဲ့ Note 30R design နဲ့ big quality ကတော့အထူးထူးပဲသူတို့က specification ပဲကွာပါမယ်။ Redmi 30က global ကိုမှ performance မဆိုးဘူး။ Helio G91 Ultra ကိုတုံးပေးထားတယ်။ပြီးတော့သူရဲ့ referral rate က 90Hz referral rate နဲ့လာမယ်။သူနဲ့ရှင်ရွေးဖို့က Note 30R China version ဖြစ်သွားမယ်။ 4+ Gen 2ကိုတုံးပေးထားတယ်။ပြီးတော့ performance ကပိုကောင်းတဲ့အပြင် 120Hz ဖြစ်သွားမယ်။နောက်ဆုံးနှလုံးက Redmi 30R နဲ့ 30C big quality ကဒီ series မှာတော်တော်လေးကိုကောင်းကြတယ်။Redmi 30R ကတော့ Dimensity 6100 Plus နဲ့လာတယ်။သူစီထဲမှာ performance ကောင်းတယ်။ဈေးလေးလည်းတန်ရမယ်။ game လည်းဆော့ရမယ်ဆိုလို့ရှိရင်တော့ဒီကောင်းလေးကိုရွေး။ဘယ်လိုမှမဟုတ်ဘဲနဲ့ global ကလိုချင်တဲ့ game လည်းမဆော့ဘူး။ display ကြီးတာလိုချင်တယ်ဆိုလို့ရှိရင်တော့ 30C ကိုရွေး။လူကြီးသုံး၊ကျောင်းသုံး၊ရုံးသုံးအဆင်ပြေတယ်။ဒီလိုဆိုရင်တော့ Redmi တွေကလည်းလိုချင်တဲ့ဘာရွေးရမှာမသိဘူးဆိုတဲ့လူတွေအတွက်ကိုယ့်ရဲ့ budget နဲ့ချိန်ပြီးတော့ဘာကိုရွေးရမယ်ဆိုတာကိုသိလောက်ပြီးလို့ချင်ပါတယ်။နောက်ထပ် video ပြန်ပြလိုက်ကြမယ်နော်။အားလုံးနှုတ်ဆက်ပါတယ်။